那不一定了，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 不一
ไม่ได้ไปไหนพ่อไม่รู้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 ไม่ได้ไป
不要这样子，他问你啊，不要。六万。老那六年，什么东西？啥？农民大姑娘，都了吧？来，我。是的，我那个，是那设定的，是设定。哎呀，那对不到，哎呀，哎呀，都能，你找老人家，没事，那个嘛。哎呦，那么老老老。对呀，我应该不懂啊，你嘛不呀？这个土匪呀，什么国家嘛，国务。那个嘞，湖南国家是哪个？云南嘞，我看的。什么嘞？云南嘞，我雷马，雷马，雷。打对了，打对了。嗯，打哪哪嘞？我雷吉，我雷马。我就是要撸啊，我拿撸嘛。你的吧。管得力了。哇，啥都不要！你这个提到呀，我不会。不一样。过来，过。过来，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 你们干嘛？你们干嘛？我干嘛？你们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 干嘛？那不是吧？我把那个丢了，我。丢了。你那把出来的，没得，阿贝了吧？阿贝，我今天不进来，刚才你被老板你的丢了，刚被他老板给你丢了吧？刚老板给你丢了，都变了老是了吧？是了吧？多嘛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 
ဒီဘက်နဲ့ကိုဟားနဲ့ကိုနဲ့ထိုင်နေ။အဲမင်းအုပ်နေမင်းချောင်းတက်ပြီးပါလားမင်းဘယ်လိုတော့ရ။ကိုနဲ့ထိုင်ကိုနဲ့တော့ရိုက်နိုင်ပြီ။ကောင်းတယ်လို့ကောင်းတယ်လို့ကောင်းတယ်လို့ဘယ်နှယောက်ကတန်းတယ်ဟုတ်ကဲ့လေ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 ဆယ်ဝင်လေပါဘာလဲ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 ဒီကတော့ဘူးကြီးလို့ဘူးကြီးကတော့ဘာလဲအစီအစဉ်နဲ့အစီအစဉ်နဲ့တည်နေတာပါအစီအစဉ်နဲ့တည်နေတာဘူးကြီးဆိုရတာဘူးကြီးကဘူးကြီးကဘူးကြီးကရှေ့ပါလာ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 လို့ဟာတော်ပါတော့เนี่ยบัวไก่ไก่อยู่แบบโตได้โตได้ซอซีโมเลยครับแล้วกูไม่รู้มาที่ไหนจ้ะเนี่ย6คนครับคุณเนาะจ้ะเนาะเอาไปเอาไปเอาไปได้มั้ยครับได้ครับ6คนครับเล่นไหนมา7ไม่กล้าจะมาเกี่ยวกันနိုင်တယ်ပါလိုက်လာမလို့ပါဒီကအချင်းအောင်လည်းဆက်ပြပါဦးလိုက်တော့ပါမလို့ပြီးလာမှာမတည်းတယ်ဥမာတွေ့တယ်ဥမာ300ပဲရှိတယ်ပရိသတ်တွေနဲ့ဆုံးအောင်မတွေ့လိုက်ရဘူးလားဘယ်ပြေးမလဲကြပါမလို့ကောင်းနေပြီကောင်းမနာမလို့လေကောင်းနေတော့ဟိုကြီးဟိုကြီးဟိုကြီးဘယ်ကွာဆက်နေဟိုကြီးရပါလားဟိုကြီးလေးကိုပွဲလာဟိုကြီးရတယ်ကွာ23ပဲနဲ့ဟိုကြီးကတောင်းချရတယ်ဘိုးကြီးထုတ်လို့ကြောင်းကျွန်တော်ခေါင်းတော်တယ်အားလုံးပဲအားလုံးပဲဟုတ်လေဘိုးကြီးကတောင်းချနေပြီလားငယ်ငယ်တုန်းကဘောင်းကမင်းသားကြီးကိုပွဲလာခလို့ကြောင်းလေးဘာပြည့်တဲ့ချိန်လာပြောတင်းရင်တို့ခဲနေကြမရရလားဟိုရဟိုနေပြည်တဲ့နောက်တက်တဲ့ယူအကားပေါ်ပြည့်ပွားရောငါရဖုတ်ကတ်ကျေဟိုစိန်လာနိုင်တယ်ပါစိန်မဟုတ်ဘူးဒီမှာလာစိန်လာစိန်ကိုဝဲဝီးရင်တော့တောင်းဆရာဝဲရှိရလားစိန်ရောဒီဟိုကတ်ကျေဆိုတော့မဟုတ်ဘူးအဲ့ဒါဘယ်ကြောက်လဲရေ3ရက်ပါတော့မှာကျေတိနေလို့ရှိတယ်အဲ့ဒါကြောက်ချောက်ဘောကိုကအဲ့ဒါကြောက်မချောက်ဘူးစားပြီးပြန်ပြီးချိန်ပြီးလက်နိုင်ပါဆရာလေးဘုံလေးဆရာလေးအဆုံးသတ်ဟုတ်တယ်လို့ဘယ်လိုဘယ်လိုဆုံးသတ်ဆရာလေးပဲကျောင်းဆရာကျွန်တော်တပည့်လာပါလေဗျာနော်တပည့်ဟာတပည့်ဟုတ်တပည့်တပည့်ဟုတ်တော့နေတာတပည့်ဒီလိုလားတပည့်တပည့်ဆရာလေးကဘယ်လိုဆရာလေးကဘယ်လိုမောင်းလို့လိုက်ပြီလေဟုတ်ကောမောင်းလိုက်ပြန်သွားပြီအဲ့ဒါမပြည့်အောင်ဆုံးလို့ဆုံးလို့ဆုံးလို့မပြည့်ဘူးဘုံဘုံအရင်တော့ကိုယ့်ကိုမဲနေတယ်ခွေးနဲ့တို့တော့မှမယ်ကိုအားရှိသွားတယ်အရင်တော့ကမဲကငါတယောက်တည်းလားခွေးတို့တော့အားရှိသွားတယ်အဲ့တိုင်းမှာဒီလိုတောင်းဆရာမဘုရားဆရာပါတယ်တဲ့နိုင်တယ်ပါခိုင်းရဖနက်နဲ့မလို့ခိုင်းနေရပြန်သွားနော်ဖိစီရလက်ဆောင်ပေးခဲ့ကိုလုံးလက်အိတ်ဖိစီရဖနက်နော်ဒူးစီကမမိဘူးအပအာကဒီလိုဆက်ကတော့ပါဘာကိုလာကိုခေါ်လိုက်တယ်ပရိုကျော်အလားစိအလားစိအမကီလိုအရင်ထုတ်နေတယ်ဒါကြည့်မယ်ကောင်းတဲ့ဖွားရဲမင်းကြီးကကျန်လေးဖောက်တယ်ကျန်လေးလက်အောပါလက်အောလက်အောပြီးပါရနော်စင်မတ်ဇီရောကိုလာကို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 ဘက်ကင်းတော့ကျွန်တော်ဘက်ကင်းတော့ဖြစ်ပြီဝင်း
ကုန်းကျော်ကဘာကိုဘုံနဲ့ပဲပြန်တတ်တာနော်သိရပြီဘလိုကဲရစီပြဆေးပါကူးလဲဘလိုကဲအသားကြီးပါဆေးပါကူးလဲအဲ့တော့မဲလက်စမပြတ်သွားပြီဗျပြီးဆုံးတော့ပါပြီ